သားတို့သမီးတို့အားလုံးမင်္ဂလာပါ။သားတို့သမီးတို့ဒီနေ့အထမတန်း grade 9တန်းမှာဆိုရင်မောဒနာဇတ်တော်ကြီးပထမတွဲမှာခြေထွေးတရားစီရင်ခန်းသင်ခန်းစာအကြောင်းအရာကိုသားတို့သမီးတို့သင်ယူလေ့လာကြရမှာဖြစ်တယ်။မောဒနာဇတ်တော်ကြီးဆိုတာကိုဆရာမကဥစွာပထမပြပြပြရမယ်ဆိုရင်တော့မောဒနာဇတ်တော်ကြီးဆိုတာကတော့မြတ်စွာဘုရားရှင်ဟောကြားတော်မူသောဘုရားဖြစ်တော်စဉ်950ဇနီးဘက်တော်တွေကမှဘုရားမဖြစ်မီနောက်ဆုံးဆယ်ဘဝမှာမဟောတတာဒုက္ခမိန်ဘဝအဖြစ်နဲ့ယက်တိခေပူသောဘဝဇတ်တော်စဉ်တစ်ခုကိုသာရသမီးတို့ကတင်ယူလေ့လာမှသားကြရတာဖြစ်တယ်။မောသရာဇတ်တော်ကြီးကိုပါဠိဘာသာကနေစကတိအနက်ပြန်ဆိုရေးသားခဲ့သူကတော့မင်းမူးဆရာတော်ဦးဩဘာသာဖြစ်ပြီးတော့ဆရာတော်ရဲ့သမိုင်းကြောင်းကိုတော့သာရသမီးတို့သိရှိလေ့လာမှသားခဲ့ကြပြီသားဖြစ်တယ်။ဒီမောဒရာဇတ်တော်ကြီးသင်္ကန်းစာအကြောင်းအရာမှာဆိုရင်တော့မောဒရာဒုက္ခမင်းရဲ့ပညာဉာဏ်မျှော်မင်းကြီးမားပုံတရားစီရင်ဓာတ်ပုံဆုံးဖြတ်ဆောင်ရွက်ဓာတ်ပုံတို့ကိုသားတော်သမီးတို့ကအတူယူကြားရမှာဖြစ်တယ်။ဆရာတော်ရဲ့အစကပြေအေးသားအေးသားပြပြကောင်းမှုအေးသားပြပြရှင်းလင်းမှုစကပြေအတုံးနှောင်းအေးပွဲတို့ကိုလည်းသားတော်သမီးတို့ကလေ့လာမှတ်သားထားကြားရမှာဖြစ်တယ်။အခုကျွန်မသားတို့သမီးတို့ကိုတရားပြသပေးမယ့်သင်ခန်းစာအကြောင်းအရာကတော့ခြေထွေးတရားစီရင်ခံသင်ခန်းစာအကြောင်းအရာလေးပဲဖြစ်တယ်။ခြေထွေးတရားစီရင်ခံပေါ်ပေါက်လာပုံအကြောင်းအရာကတော့ဝါကင်းဆောင်သောမိမတစ်ယောက်ကဝါကင်းမှာဆောင်နေရင်ဝါပေါက်စင်စစ်ကိုပိုင်းငင်၍အစာထက်ကကောင်းစွာလုံရီထားတတ်တယ်။တနေ့သောအခါထိုမိမကခြေလုံးကိုပိုက်ပြီးမောဒရာတို့သားငယ်စီရင်အပ်သောရေကန်၌ရေချူအန်းဟုအိမ်ကနေထွက်လာလေတဲ့ခြေလုံးကိုအင်ကြီးပေါ်မှာတင်ထားပြီးရေကန်တွင်းသို့ရေဆင်းချိုးလေတဲ့ထိုစဉ်အခါမိမတဝူရောက်ရှိလာပြီးခြေလုံးကိုတွေ့တဲ့အခါမှာလူကျင်တက်မှတ်သောစိတ်ဖြင့်ခြေချောကောင်းမေစွာဟုခြေလုံးကိုကင်ကခြေမုန်ကန်ဖွင့်လေတဲ့ခြေလုံးကိုကြိုင်ကြည်ဟန်ပြူးပြီးနောက်ခြေလုံးကိုရင်ဝင်ပိုက်ကခိုးယူပြေးလေတဲ့ခြေလုံးရှင်မိမလည်းခိုးယူပြေးဒီကိုမြင်တဲ့အခါမှာရေကန်ကနေလင်စာတက်လာပြီးအဝင်စားဝတ်စင်ကခိုးသူနောက်ကိုပြေးလိုက်လေတဲ့။မိတဲ့အခါမှာခိုးသူရဲ့အင်ကြီးစားကိုဆွဲကိုင်းပြီးခြေလုံးကိုပြန်ပေးပါဟုတောင်းဆိုတဲ့အခါမှာခိုးသူမကသူ၏ကိုယ်ပိုင်ခြေလုံးဟုငင်းဆိုကအပြန်အလှန်ငင်းခုန်ဖြစ်ကြလေတဲ့။ထို့သောအပြန်အလှန်ငင်းခုန်ဖြစ်ကြရင်လူအများစုဝေးလာရာမဟုတ်တာတို့သားရဲ့စေရနာတို့ရောက်လာလေတဲ့ကမဟုတ်တာတို့သားငယ်လဲထိုသူနှစ်ယောက်ကိုခေါ်ပြီးအကြောင်းအရာစုံလင်ကိုမေးမြန်းလေတဲ့ထိုသူနှစ်ယောက်ရဲ့အမူအရာလက္ခဏာကိုကြည့်ရှုပြီးခိုးသူနဲ့ခြေလုံးရှင်ကိုအမှန်အတက်ကွဲပြားစွာသိတော်လဲအများသူငါသိသားစေရန်တို့သားငယ်ကတင်တို့ငါဆုံးဖြတ်တိုင်ခံပြီးကြမည်မဟုတ်လောဟုမေးလိုက်လေတဲ့ထိုမိမငယ်နှစ်ယောက်ကလဲရှင်သားရှင်သားရဲ့ဆုံးဖြတ်ချက်အတိုင်းပြီးပါမည်ဟုဝန်ခံလေတဲ့တို့နောက်မောဒရာတို့သားငယ်ကခိုးသူမကိုဥစွာမေးမြန်းလေတဲ့သင်ဤခြေလုံးဟုဆိုလျင်ခြေလုံးအတွင်းမှာဘဲအစာကိုထည့်ခံ၍လုံးတည်းဟုမေးတဲ့အခါမှာခိုးသူမကအရှင်သားဝါစိတ်ကိုထည့်၍လုံးပါသည်ဟုဆိုလေတဲ့တို့နောက်ခြေလုံးရှင်ကိုလည်းထိုမေးခွန်းအတိုင်းပဲမေးပြန်တဲ့အခါမှာအရှင်သားတဲစိတ်ကိုထည့်လုံးပါသည်ဟုဆိုလေတဲ့ထိုအပြေစကားနှစ်ခုကိုပြိသက်ပေါအားမှတ်သားစေပြီးခြေလုံးကိုဖြည့်ကြည့်လိုက်တဲ့အခါမှာတဲစိတ်ကိုတွေ့လေတဲ့ထိုအခါမှာကိုသူမကိုအပြစ်ဝန်ခံစေပြီးအဆုံးမပေးကလွတ်လိုက်လေတဲ့ထိုကိုသူမကိုဖောက်ဖက်တငယ်တထောင်တို့ကရိုင်းနှက်ဆုံးမပြီးပြန်လွတ်လိုက်လေတဲ့သူအကြောင်းအရာကိုစောင့်ကြည့်နေသောအမတ်ကမင်းကြီးထံကိုအလုံးစုံရှောက်စာတင်၍ရှောက်ထားစီပြန်တယ်။မင်းကြီးကလည်းဝမ်းနဲ့တဝမ်းမြောက်ပြီးခေါ်ယူလို့တော့လဲသင်နဲ့ကအမတ်ကြီးကကန့်ကွက်လေပြန်သောကြောင့်မဟောဒရာတို့သားငယ်ကိုဆက်လက်စောင့်ကြည့်ရန်အမတ်ထံသို့စီလိုက်ပြန်လေတဲ့။ဤလေဘုရားလောက်မဟောဒရာတို့သား၏ကောင်းချီးမင်္ဂလာတစ်ချိန်ဖြစ်ပါတည်း။သားတို့သမီးတို့ကဒီတွေ့တရားစီရင်ခံမှာဆိုရင်ကိုယ်သူမရဲ့အပြုအမူကိုသားတို့သမီးတို့ကရှောင်ချချရမှာဖြစ်တယ်။မောဒရာတို့သားငယ်ရဲ့ပညာဉာဏ်ကြီးမားပုံတရားစီရင်ဓာတ်ပုံတို့ကိုသားတို့သမီးတို့ကအတူယူ၍လှူဆောင်ကြရမှာဖြစ်တယ်။ကဲဒါဆိုရင်သားတို့သမီးတို့ကဒီတွေ့တရားစီရင်ခံသားတို့သမီးတို့
အလုံးစုံတင်ယူလေ့လာပြီးပြီဆိုရင်တော့ဒီသင်ခန်းစာမှာသားတို့သမီးတို့ဘယ်လောက်ထိတင်ယူတတ်မြောက်သွားလဲဆိုတာကိုပြန်လည်စစ်ဆေးတော့အနေနဲ့လေ့ကျင့်ခန်းလေးတွေလုပ်ကြည့်ကြရအောင်ပထမဆုံးအနေနဲ့နံပါတ်1အောက်ပါစကားလုံးများဤအတိတ်ဘယ်ကိုတိကျစွာရေးပါဒါကတော့ခက်စစ်စကားလုံးအတိတ်ဘယ်ကိုသားတို့သမီးတို့ရေးသားပြဆိုပေးရမှာဖြစ်တယ်သူကပေးထားတာကစကားလုံးနှလုံးရှိတယ်ချီချောဝင်ပြီးအစာတင်ဒီစကလုံးနှလုံးရဲ့ခက်စစ်အတိတ်ပဲကိုသားသမီးတို့ကတိတိကျကျရေးသားဖြစ်ဆိုပေးရမှာဖြစ်တယ်။နောက်နံပါတ်2အောက်ပါဝါရစကလုံးများကိုဝါကြဖွဲ့ပါ။ပေးထားတဲ့စကလုံးကနှလုံးရှိတဲ့ချီချောဝင်အစာတင်။ဥပမာဆင်မကဥမာဆင်မဝါကြဖွဲ့ပြရမယ်ဆိုရင်တော့ချီချောဝင်မချောသည်ဘိုင်းတောင်မှဝါမြင်တို့ကိုဆွဲထုတ်ကချီချောဝင်နေသည်ချီချောဝင်းရဲ့အတိတ်ပဲကတော့ဒီနေ့ပြောရမယ်ဆိုရင်တော့ဘိုင်းငယ်နေဆိုတဲ့ခက်စစ်အတိတ်ပဲကိုတက်ရောက်တယ်ဒါကြောင့်မလို့ပေးထားတဲ့ဝါကြမှာဆိုရင်ဘိုင်းငယ်နေဆိုတဲ့အတိတ်ပဲတက်ရအောင်ဆင်မတို့ကရေးသားဖော်ပြပြရမှာဖြစ်တယ်မချောတီဘိုင်းတောင်မှာဝါမြင်တို့ကိုဆွဲထုတ်ကချီချောဝင်းနေတီဒီနေ့ပြောရမယ်ဆိုရင်တော့ဘိုင်းငယ်နေတီလို့ပြောလဲရတယ်ဒါကိုဆင်မတို့ကဝါကြစကလုံးကိုသားတို့သမီးတို့နားလည်အောင်ဝါကြဖော်ပြတာဖြစ်တယ်အဲ့ဒါမျိုးတို့ကလည်းခက်စစ်အတိတ်ပဲစကလုံးနဲ့အညီဝါကြဖွဲ့ဆိုပေးရမှာဖြစ်တယ်။ကဲဒါဆိုရင်နောက်နံပါတ်3အောက်ပါမိကုံများကိုဖြည့်ဆို့ပါ။ဒါကတော့မိကုံတူလေးတွေဖြစ်တဲ့ဒါကိုသားတို့သမီးတို့ကသားတို့သမီးတို့ဖြည့်သားဖြည့်ဆို့ပေးရမှာဖြစ်တယ်။ပထမဆုံးအနေနဲ့အကာကြီးချီထွေးခိုးသူဒီချီထွေးအတွင်းတွင်မြည်ဒီကိုထဲ့လုံထားသည်ဟုပြောတဲ့နေ။ခိုးသူမကချီထွေးအတွင်းမှာအစာကိုဘယ်အစာကိုထည့်လုံထားသည်လို့ပြောတာလဲဆိုတော့သားတို့သမီးတို့ဒီလိုလေးလာမသားပြီးကြဖြစ်တဲ့ချီထွေးအတွင်းမှာဝါဆေးကိုထည့်ယူလုံသည်ဟုခိုးသူမကဖြေဆိုတဲ့ဆိုတဲ့အကြောင်းအရာကိုသားတို့သမီးတို့ရေးသားဖြေဆိုပေးရမှာဖြစ်တယ်။နောက်ခါခွေးချီထွေးပိုင်ရှင်သည်ချီထွေးအတွင်းနဲ့မြေတီကိုထည့်လုံထားသည်ဟုပြောတဲ့နေ။တဲဆေးကိုထည့်လုံထားသည်ဆိုတာကိုချီထွေးပိုင်ရှင်ဖြေကြားတယ်ဆိုတဲ့အကြောင်းကိုသားတို့သမီးတို့ရေးသားဖြေဆိုပေးရမှာဖြစ်တယ်။နောက်ကားငယ်ချီထွေးတရားစီရင်ခန်းမှာမဟောတာတို့သားသည်ချီထွေးခိုးသူကိုမြည်တို့ဖော်ထုတ်ခဲ့တဲ့နေ့သူကချီထွေးအတွင်းမှာဘယ်အစာကိုထည့်လုံတာလဲဆိုပြီးခိုးသူမကိုဥစွာမေးတယ်ပြီးရင်ချီထွေးပိုင်ရှင်ကိုမေးတယ်သူတို့နှစ်ယောက်ရဲ့အဖြစ်စကားကိုမှတ်သားစေပြီးချီချောကိုဖြည့်ကြည့်လိုက်တချီလုံးကိုဖြည့်ကြည့်လိုက်တဲ့အခါမှာတဲဆေးကိုတွေ့ပြီးတော့မှခိုးသူမကိုဖော်ထုတ်ခဲ့တာဖြစ်တယ်ဒီအကြောင်းအရာအပြည့်စုံကိုသားတို့သမီးတို့ရေးသားဖြစ်ဆိုပြရမှာဖြစ်တယ်နောက်ကကြီးချီတွေးခိုးသူဤအပြုမူကိုအတူယူသင့်တယ်ဟုထင်မြင်မိပါသလားအဖေကြောင့်နေမင်းတို့ဒါကတော့တာရုသမီးတို့ရဲ့ကိုပိုင်အတိညာကိုပိုင်အတွေးမြင်ကိုမေးတာဖြစ်တယ်ခိုးသူမရဲ့အပြုမူကိုတာရုသမီးတို့အတူယူသင့်တယ်လို့ထင်ပါသလားအကဲဒါဆိုရင်ဆရာမလည်းမေးကြည့်မယ်ခိုးသူမရဲ့အပြုမူကိုအတူယူသင့်တယ်လို့ထင်ပါသလားကဲအတူမယူသင့်ဘူးကိုရဲဆိုတဲ့အပြုမူကမကောင်းဘူးကဲဒါဆိုရင်ဘာကြောင့်လဲဘာကြောင့်ကိုအတုမယူသင်ဘူးလို့သားတို့သမီးတို့ထင်မြင်မိတာလဲဆိုတော့သားတို့သမီးတို့ရဲ့ကိုပိုင်ညာကိုပိုင်စိတ်ကူကိုပိုင်အထွေကိုရေးသားဖော်ပြပေးရမှာဖြစ်တယ်။ဒါကကြတော့ဆရာမကတော့သားတို့သမီးတို့ရဲ့ရေးသားဖြစ်စပေါ်မှာမူတည်ပြီးတော့မှသားတို့သမီးတို့ကဒီသင်္ကန်းစာလေးမှာဘာတွေတွေးမြင်မိလဲဘလောက်ထိသင်္ကန်းစာမှာသားတို့သမီးတို့ဘလောက်ထိအတူယူလေးလာမှတ်သားခဲ့ကြလဲဆိုတော့ကိုဆရာမကသိရှိမှတ်သားနိုင်မှာဖြစ်တယ်။နံပါတ်၄ချီထွေးတရားစီရင်ခန်းအကြောင်းအချင်းချုပ်ရေးပါဒါကသားသမီးတို့တင်ကန်းစာအလုံးစုံကိုအချင်းချုပ်ရေးသားဖြစ်ဆိုပေးရမှာဖြစ်တဲ့မိခွန်းရှေပေါ့နောက်နံပါတ်၅ချီထွေးတရားစီရင်ခန်းတွင်မဟောဒရာတရုသာဤတရားစီရင်ပုံကိုအကြောင်းဆုံးရှင်းလင်းဖြေဆိုပါဒါဆိုရင်ချီထွေးတရားစီရင်ခန်းမှာဆိုရင်မဟောဒရာတရုသာငယ်တရားစီရင်ပုံကိုသားသမီးတို့ကစာဖြစ်ပေါ်ပေါ်လာအကြောင်းနဲ့တရားစီရင်ပုံအကြောင်းကိုအကြောင်းဆုံးရှင်းလင်းဖြေဆိုပေးရမှာဖြစ်တဲ့ဒါကလည်းမိခွန်းရှေပါပဲဒီတရားစီရင်ခန်းသင်ခန်းစာပြီးဆုံးပါပြီအားလုံးကိုကျေးဇူးတင်ရှိပါတယ်ဒီသင်ခန်းစာတွင်ပါဝင်သောကာတွန်းရုပ်ပုံများရဲ့မူရင်းဖန်တီးသူများအားလုံးကိုလည်းအထူးကျေးဇူးတင်ရှိပါတယ်